ဒုတိယကမ္ဘာစစ်အတွင်းကဂျပန်စစ်တပ်အတွက်လိမ်ဖြော်ပြေးရေးလုပ်ဖို့အတင်းကျပ်ဖိအားပေးခိုင်းစီခံခဲ့ရတဲ့အမျိုးသမီးတွေရဲ့ကိစ္စကိုဖြေရှင်းပြီးပြီလို့ဂျပန်နိုင်ငံရဲ့ပြောဆိုမှုကိုတောင်ကိုရီးယားသမ္မတမွန်ဂျေအင်ကကြာသပတေးနေ့ကပြစ်တင်ဝေဖန်လိုက်ပါတယ်။ဂျပန်တွေရဲ့ကိုလိုနီလက်အောက်ခံအဖြစ်ကနေလွတ်မြောက်ဖို့အတွက်ကြိုးပမ်းခဲ့တဲ့လွတ်လပ်ရေးလှုပ်ရှားမှု99နှစ်မြောက်အထိမ်းအမှတ်အဖြစ်ကျင်းပခဲ့တဲ့အခမ်းအနားမှာသမ္မတမွန်ကအခုလိုပြောလိုက်တာဖြစ်ပါတယ်။ကိုလိုနီခေတ်ကလွတ်လပ်ရေးလှုပ်ရှားသူတွေကိုဖမ်းဆီးအကျဉ်းချခဲ့တဲ့အကျဉ်းတော်မှာကျင်းပခဲ့တဲ့အခမ်းအနားမှာမိကုံးပြောကြားခဲ့တာဖြစ်ပါတယ်။စိမဲ့အရေးကိစ္စကိုဖြေရှင်းဖို့အတွက်ဂျပန်အစိုးရဟာဒီကိစ္စပြီးဆုံးသွားပြီလို့မပြောသင့်ပါဘူး။စစ်ပွဲကာလအတွင်းမှာကျူးလွန်ခဲ့တဲ့ရက်ဆက်ကြံကြုတ်မှုတွေကိုစကားလေးတစ်ခုနဲ့ပြီးသွားပြီလို့ပြောလို့မရပါဘူး။ဒီလိုဝမ်းနဲ့ကြည်ကွဲစရာကောင်းတဲ့တမိုင်းဖြစ်ရအတွက်တကယ်စစ်မှန်တဲ့အဖြစ်ကတော့ဒီဖြစ်ရကိုဒီရနေပြီးသင်ခန်းစာယူဖို့ပဲဖြစ်ပါတယ်။စိမ်မဲလို့ခေါ်တဲ့အမျိုးသမီးတွေဟာဂျပန်စစ်တပ်အတွက်လိမ်ဖြော်ပြေးရေးမှာအသုံးပြုခဲ့တာဖြစ်ပြီးအမျိုးသမီးတွေကိုလိမ်ကျုံအဖြစ်အသုံးချတယ်လို့ဒီပြဿနာကိုလေ့လာသုံးသပ်တဲ့ပညာရှင်အများစုကပြောပါတယ်။လိမ်ကျုံအဖြစ်အသုံးချခံခဲ့ရတဲ့အမျိုးသမီးအများစုက1910ခုနှစ်ကနေ1945ခုနှစ်အထိဂျပန်ကိုလိုနီလက်အောက်ခံဖြစ်ခဲ့တဲ့ကိုရီးယားနိုင်ငံကဖြစ်ပြီးရှေ့တန်းစစ်မျက်နှာမှာရှိတဲ့ဂျပန်စစ်တပ်ရဲ့စောင့်ကြားမြိုင်တွေကိုခေါ်ဆောင်သွားခြင်းခံခဲ့ရတာပါ။ဂျပန်နိုင်ငံဟာတမိုင်းကြောင်းအဖြစ်မှန်တဲ့အမှန်တရားကိုနိုင်ငံတကာလူပြုံးတိုက်ခါတရားနဲ့အညီရိုးရိုးသားသားရင်ဆိုင်တင်ပါတယ်။ဂျပန်ရဲ့ငင်းပါနေဆက်မှုဒဏ်ကိုခံခဲ့ရတဲ့အင်းနီချင်းနိုင်ငံတွေနဲ့ပြန်လည်တင်းမြအောင်လှုပ်ဆောင်ပြီးငင်းချမ်းစွာအတူရှင်တွဲရင်းနဲ့ချမ်းသာကျော်ဝါရေးအတွက်အတူတကွလျှောက်လှမ်းနိုင်မယ်လို့ယုံကြည်ပါတယ်။ဂျပန်တောင်ကိုရီးယားနှစ်နိုင်ငံဆက်ဆံရေးကိုအကျဉ်းရိုက်သွားစေခဲ့တဲ့ဇိမ်းမဲ့အရေးကိစ္စကိုဖြေရှင်းမှုအတွက်သမရဟောင်းပက်ကွမ်ဟီးရဲ့ Conservative အစိုးရဟောင်းဟာဂျပန်နိုင်ငံရဲ့2015ခုနှစ်နှောင်းပိုင်းကသဘောတူချက်တစ်ခုကိုလက်မှတ်ရေးထိုးခဲ့ပါတယ်။နှစ်ဖက်အစိုးရဟာဒီသဘောတူညီချက်ကိုပြောင်းလဲပြင်ဆင်ခွင့်မရှိတဲ့အဆုံးသတ်သဘောတူညီချက်အဖြစ်သတ်မှတ်ခဲ့ပါတယ်။သမရမွန်းရဲ့အစိုးရဟာဒီသဘောတူညီချက်ကိုပြန်ပြီးပြင်ဆင်ဖို့ဆောင်ရွက်ခဲ့ခြင်းမရှိပေမဲ့သဘောတူညီချက်နဲ့ပတ်သက်ပြီးမေးမြန်းခဲ့ပါတယ်။မွန်းရဲ့နောက်ဆုံးပြောကြားခဲ့တဲ့မှတ်ချက်ဟာ2015သဘောတူညီချက်ကိုစန့်ကျင်ပြီးဂျပန်အစိုးရဟာပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့ဂျပန်ဝန်ကြီးအဖွဲ့အဖြစ်တွေအတွင်းရေးမှူးချုပ်ယိုရှီဟီဒဲဆူဂါကပြောကြားခဲ့ပါတယ်။တောင်ကိုရီးယားနဲ့ဂျပန်နှစ်နိုင်ငံစလုံးကပိုင်ဆိုင်ကြောင်းအငင်းပွားနေတဲ့ကျွန်းငယ်လေးတွေကိုဂျပန်နိုင်ငံပိုင်ကျွန်းတွေလို့ဂျပန်နိုင်ငံဘက်ကပြောကြားခဲ့တာနဲ့ပတ်သက်ပြီးလဲသမရမွန်းကဝေဖန်ပြောကြားခဲ့ပါတယ်။